Okay, the video mara types of embedded Linux po. Adiga don't be jare customize Linux MU sari ko lila. The gone 2018 လောက်တုန်းက Eclipse developer forum တော့သူတို့စစ်တမ်းကောက်ခဲ့တဲ့ IoT operating system တွေအသုံးပြုတဲ့ပမာဏပေါ့เนาะဒီမှာဆို Linux က 71.8% ရှိတယ်ပြီးတော့ Windows FreeRTOS bare metal နဲ့တခြားဟာတွေရှိတာပေါ့เนาะကြားဟာတွေကျွန်တော်တို့ကြားတော့မကြားဘူး Linux ကတော့တည်ကြတာတော့အသုံးအများဆုံးပေါ့เนาะ Embedded Linux နဲ့ဒီဘက်က IoT platform တွေမှာဆိုတော့ Embedded board ဒီမှာသုံးတဲ့အခါကျတော့ပထမဆုံး bare metal programming ဆိုတာရှိတယ်အဲ bare metal က Embedded board ဒီမှာ programming language တွေနဲ့ firmware ရေးတာဖြစ်ပါတယ်သူကဘာလဲဆိုတော့ကျွန်တော်တို့ Arduino Scratch တွေရေးတာနဲ့တူပါတယ် hardware ကိုတိုက်ရိုက်ခိုင်းတာဘာ operating system မှာကြားခံမထားပါဘူးเนาะအဲ့တော့ဘာဖြစ်လဲဆိုတော့ single purpose နဲ့ simple application တွေအတွက်အရင်အဆင်ပြေတယ်ဒါပေမဲ့အရင် complex ဖြစ်တဲ့ application တွေအတွက်တော့အဆင်မပြေဘူးသူရဲ့အားသာချက်ကတော့ဘာရှိလဲဆိုတော့ hardware ကိုတိုက်ရိုက်ခိုင်းတာမို့လို့ပေါ်ပါတယ်ရှင်းမြင်တယ် processor ကိုတိုက်ရိုက်ရေးလို့ရတယ်ဥပမာ motor မောင်းတာတို့နောက် LED blink ထွန်းတာတို့ဒါတွေက Arduino မှာလုပ်ခဲ့တဲ့ဟာမျိုးတွေကိုပြောတာဖြစ်ပါတယ်အဲ့တော့ bare metal programming ကဘာဟုဖြစ်တဲ့ဒီစွမ်းဆောင်ရည် microcontroller တွေမလို့ဒါမှ embedded သုံးတဲ့ microcontroller တွေဖြစ်တဲ့เนาะကျွန်တော်တို့ဥပမာဆိုလို့ရှိရင် M processor မှာဆို M1 M2 လို့ဒီလို Arduino လို့ Admet chip လို့เนาะဒီကောင်တွေမှာရေးလို့ရပါတယ်အရင် high performance ဖြစ်တဲ့ hardware microcontroller တွေမလိုပါဘူးဟုတ်ပြီအဲ့တော့ bare metal programming နဲ့အလုပ်လုပ်တဲ့နည်းပြီးလို့ရှိရင်နောက်ထပ် software အသုံးပြုတဲ့နည်းလမ်းတစ်ခုကတော့ real time operating system လို့ခေါ်တာကောင် RTOS လို့ခေါ်တာကောင် RTOS ကဘာလဲဆိုတော့သူ့လိုမျိုးပဲ single board computer ပေါ်မှာသူက scheduler နဲ့အလုပ်လုပ်တဲ့ကောင်ပေါ့ scheduler ဆိုတာဘာလဲဆိုတော့ဒီ single board computer ပေါ်မှာ text တွေအများကြီးရှိတဲ့အချိန်မှာ multi text ရအောင်ဆောင်ရွက်ပြီးတဲ့ကောင် real time ဆိုရင်တကယ် real time ကိုဆိုလိုတာမဟုတ်ဘူး text တွေကိုတပြိုင်တည်းလုပ်ပြီးလို့ရအောင် schedule လုပ်ပြီးတဲ့စနစ်တစ်ခုဖြစ်ပါတယ်အဲ့တော့သူ့အတွက် powerful ဖြစ်တဲ့ microcontroller လိုပါတယ်เนาะ hardware ကို control လုပ်လို့ရတယ်ဓာတ်ရိုက်ရေးလို့လည်းရသေးတယ်အဲ့တော့ test တွေကို schedule လုပ်တယ်ဆိုတော့ဘယ်လိုဟာမျိုးလဲဆိုဥပမာ test 5ခုလောက်ကိုတပြိုင်တည်းလုပ်မယ်ဆိုရင်single processor ဖြစ်တဲ့အတွက်ကြောင့်အားလုံးကိုပြီးအောင်လုပ်လို့မရအားလုံးကိုတပြိုင်နက်တည်းလုပ်လို့မရအဲ့တော့ percent အနည်းငယ်ဒီတစ်ခုချင်းဥပမာ 5% လောက်စီလုပ်သွားမယ် 5% အဲ့ဒါနဲ့ပြီးတဲ့အချိန်ကအကုန်လုံးတော့ millisecond လောက်တော့ခွာမှာပေါ့တပြိုင်တည်းပြီးတဲ့ပုံစံမျိုးဖြစ်အောင်လုပ်ပြီးမှဖြစ်ပါတယ်အဲ့တော့သူ့ကို schedule လုပ်ပေးဖို့အတွက်သူ့မှာဘာပါရလဲဆိုတော့ RTOS မှာဆိုလို့ရှိရင် priority ပါပါတယ် RTOS ကကျွန်တော်တို့ရဲ့ general purpose operating system လို့တော့မဟုတ်ဘူးသူ့ရဲ့ real time ဆိုတဲ့အဓိပ္ပာယ်ကလုံလောက်ထိရောက်တဲ့အချိန်အတွင်းမျိုးမှာဆောင်ရွက်နိုင်တယ်လို့ဆိုလိုတာပါသူစီမှာ application တစ်ခုကိုဖွင့်တာပိတ်တာရဲ့ကြာချိန်ဒီ time constant ဖြစ်ပါတယ်ကျွန်တော်တို့ GPOS လို့ general purpose operating system လို့ software တစ်ခုနဲ့ဖွင့်တဲ့အချိန်ဟာကြာချိန်တွေကမတူအဲ့လိုမျိုးမဟုတ်ဘူး RTOS မှာအကုန်လုံးက time constant ပဲဥပမာ car brake system တွေ missile တွေမှာသုံးတဲ့ကောင်မျိုးဒီ RTOS ပဲဖြစ်ပါတယ်သူရဲ့လုံလောက်တဲ့အချိန်အတွင်းမှာတွက်ချက်မှုတွေအကုန်ပြီးတဲ့အပြင် test ကိုလည်းလုပ်နိုင်ရမယ်ဆိုတဲ့အဓိပ္ပာယ်မျိုးဆောင်းတာပါဥပမာ car brake system ဆိုလို့ရှိရင်အတားအဆီးကိုတွေ့တယ် brake နင်းလိုက်တဲ့အချိန်မှာเนาะ brake shoe ကိုထိန်းချုပ်လိုက်တဲ့အချိန်ဒီကားရက်သွားတဲ့အချိန်ဒီ test တွေကလုံလောက်တဲ့အချိန်တွေမှာပြီးတယ်လို့ဆိုလိုတာเนาะဒါမျိုးကို RTOS လို့ခေါ်တာနောက်တစ်ခုတော့ကျွန်တော်တို့သုံးနေကြ embedded Linux system ပဲเนาะဒီကောင်ပေါ့เนาะ general purpose operating system ပါပဲသူဒီလဲသူကအခု Raspberry Pi တို့ Pigabone Black 2မှာသုံးနေတဲ့သူတို့ ਨੇ ပါလာတဲ့ operating system တွေကောင်မျိုးပါပဲသူဒီ general သုံးရတဲ့ကောင်ဖြစ်ပါတယ်ကျွန်တော်သုံးနေတဲ့ embedded Linux က general purpose operating system ဖြစ်တယ်ဆိုတာအကုန်လုံးသိပြီးသားဖြစ်မှာပါသူက multi thread ရတယ် multi process ရတယ်ပြီးတော့တကယ်ကို operating system asset တစ်ခုဖြစ်တာပေါ့เนาะအဲမှာပြီးတော့ complex text တွေဖြစ်တဲ့networking တို့ file system တို့เนาะ file system တို့ graphical user interface เนาะဒီကောင်တွေအကုန်လုံးကိုတကယ် operating system ဖြစ်တဲ့အတွက်ကြောင့်အသုံးပြုလို့ရတယ် application ရေးတဲ့ developer ကလည်း application ကို operating system ပေါ်မှာရေးပြီးရင်နောက်ထပ်တူညီတဲ့ operating system ပေါ်မှာ run လို့ရတာပေါ့เนาะပြောချင်တာ hardware ကိုတခြားသိစရာမလိုဘူး register level ထိတွားပြီး control လုပ်စရာမလိုဘူးเนาะခုနကတော့ bare metal နဲ့ real time operating system တွေမှာဆိုရင်တော့high control hardware လို့ရေးတာသူကပါလဲဆိုတော့ hardware ကိုပို့ပြီးတော့ control လုပ်လို့ရတယ်လို့ပြောတာအခု general purpose operating system မှာတော့ hardware ကိုအရင်ကြီး control လုပ်နိုင်ဆိုတာမရှိဘူး API တွေကနေတစ်ဆင့်ပဲ control လုပ်ရတာဖြစ်တာပေါ့နော်အဲ့တော့ hardware ကိုမတည်ဘဲနဲ့အားသာချက်က program တွေ application တွေရေးလို့ရတယ်
high performance ဖြစ်တဲ့ processor တွေကိုလည်းသုံးလို့ရတယ်အတူမှာ RAM တို့ storage device တို့เนาะ file system တို့ဒါတွေပါလာတယ်เนาะသူမှာ multi thread တွေရတယ် processor တွေလည်းပဲကျွန်တော်တို့သိတဲ့အတိုင်း dual core တို့ quad core တို့စတဲ့စွမ်းဆောင်ရည်မြင့်တဲ့ကောင်သုံးလို့ရလာတာပေါ့เนาะဒါကျွန်တော်တို့သုံးတဲ့ general purpose operating system ဖြစ်ပါတယ်အဲ့တော့ပုံမှန်ပြထားတဲ့ပုတ်တွေကိုကြည့်လို့ရှိရင်မြင်မှုတိုင်းရှိပါလိမ့်မယ်ဘာလို့ဆိုတော့ Raspberry Pi ခုနောက်ပိုင်းမှာစွမ်းဆောင်ရည်မဆိုးတဲ့ low cost microcomputer ဖြစ်ပါတယ်သို့တော်လည်းပဲ Raspberry Pi သုံးနေဆိုတာကဒါကဟိုပေါ့နော်တာမန်သုံးနေဆိုတာ beginner အဆင့်ပဲရှိပါသေးတယ်ဒီထက်အများကြီးသုံးလို့ရတဲ့ Amtech Linux ကိုအသုံးပြုတဲ့ နေပဲရှိပါသေးတယ်ပုံမှန်ပြထားသလို router တွေเนาะ Falcon 9လို့ခေါ်တဲ့ဒီဒုံးမြန်တွေနောက်တော့ mobile robot တွေမှာဆိုရင်ရှုပ်ထွေးတဲ့တွက်ချက်မှုတွေပါမယ်networking ချိတ်ဆက်မှုတွေလည်းပါပါလိမ့်မယ် computer vision တွေ database တွေဆိုတော့လိုတဲ့ feed တွေအကုန်လုံးပါဝင်ပါလိမ့်မယ်အခါကြလို့ရှိရင်ကျွန်တော်တို့က custom Linux ကိုအသုံးပြုတာဖြစ်ပါတယ်เนาะအဲ့တော့ application တွေမှာကြတော့ bare metal လို့ RTOS လို့သူတို့ကြီးပဲမရအောင်ကျွန်တော်တို့ full operating system ကိုလိုတယ် full operating system ကိုမှကျွန်တော်တို့မလိုချင်တဲ့ကောင်တွေကိုဖယ်ထုတ်ပြီးတော့လိုတဲ့ကောင်ကိုပဲသုံးပါ customize လုပ်မှာပေါ့เนาะဒါမျိုးကိုကျွန်တော်တို့က customize လုပ်ထားတဲ့ Amtech Linux လို့ခေါ်တာပေါ့အဲ့တော့ Raspberry Pi ပုတ်တွေ Bigger Bone Black တို့နဲ့အလုပ်လုပ်ဘူးတဲ့သူတွေဆိုသိပါလိမ့်မယ်เนาะ online ပေါ် website ပေါ်သူရဲ့ OS image ကို download ဆွဲချမယ်ဆွဲချပြီး SD card ကိုပန်းထည့်မယ်ပြီးရင် SD card ထဲကနေပြီးတော့ Raspberry Pi ကိုပို့နှိုးလို့ရမယ်ဒါကခုနကကျွန်တော်ပြောတဲ့ beginner way ပေါ့เนาะအလွယ်ကူဆုံးသုံးတဲ့နည်းပေါ့ဒီနည်းကရမ်းလွယ်ပါတယ်ဒါပေမဲ့အဲ့ image မှာကျွန်တော်တို့မလိုချင်တဲ့ software package တွေအများကြီးပါတယ်เนาะသူက general purpose ဖြစ်တယ်ကျွန်တော်တို့ရဲ့ IoT software တွေ rocket application တွေ AI application တွေကျွန်တော်တို့ရေးချင်တယ်ဆိုရင် hardware resource တွေကျွန်တော်အများကြီးလိုတယ်အဲ့တော့ image မှာငကိုတည်းကပါလာပြီးကျွန်တော်တို့မလိုတဲ့မြောင်များစွာသော software တွေဖြုတ်ချဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ကကြိုတင်ပြီးတော့ build လုပ်ထားတဲ့ image pre-built image ကို download လုပ်ပြီးသုံးမယ်ဆိုရင် industry မှာတော့သုံးလို့မရဘူးเนาะဒါမှ image application prototype လုပ်တဲ့နေရာလောက်မှာသုံးလို့ရမယ်ဒါမှ project အသေးလေးတွေမှာသုံးလို့ရမယ်တကယ် industry တွေမှာတော့အဲ့ဒီလိုမျိုး operating system ကိုမသုံးအဲ့ဒီ case ကြီးအဆင်ပြေဖို့အတွက်ဆိုရင်ကျွန်တော်တို့ကလိုအပ်တဲ့ device driver တွေเนาะ hardware ကိုရေးထားတဲ့ဒီပေါ့เนาะ source code ပေါ့เนาะ device driver တွေ hardware ကိုခိုင်းမှုရေးထားတဲ့ဒီ source code file တွေကိုယ်တိုင်တိစောက်ဖို့လိုတယ်ကိုယ်တိုင်ရေးဖို့လိုတယ် build လုပ်ဖို့လိုတယ်ဒါပေမဲ့ဒါလည်းအရန်ခက်တဲ့နည်းလမ်းပါဘာဖြစ်လို့လဲဆိုတော့ device driver တွေကိုယ်တိုင်ရေးမှာဆိုတော့တော်တော်မလွယ်မကူဖြစ်ပြီးတော့ပြီးစီးနိုင်မယ့်ကိစ္စမျိုးမဟုတ်ဘူးเนาะအဲ့ device ကကိုယ်တိုင်ထုတ်ထားတာဆိုရင်တော့တီထွင်ထားတာဆိုရင်တော့တစ်မျိုးပေါ့เนาะတခြား device တွေအများကြီးပဲဝယ်သုံးလို့ရ device တွေအများကြီးပဲဆိုတော့အဲ့အတွက်ကြောင့်ကျွန်တော်တို့ကနောက်ဆုံး option ကတော့ကျွန်တော်တို့လိုချင်တဲ့အထူးတိကျတဲ့ customer image ရအောင်2တစ်ခုခုကိုသုံးဖို့လိုလာပါတယ်เนาะအဲ့2ကဘယ်လိုကောင်မျိုးတွေလဲဆိုတော့ဥမာဖြစ်ဆိုရင်ဒီမှာ Beru ဆိုတဲ့နီလန်နောက်တော့ OpenWRT ဆိုတဲ့နီလန်နောက်တော့ Shock2 3မျိုးပေါ့เนาะဒီကောင်တွေကနာမည်ကြီးတဲ့3မျိုးပေါ့သူလိုမျိုးတခြား2တွေလည်းရှိပါတယ်တိတ်တော့နာမည်မကြီးပါဘူးအဲ့တော့ Beru ကဘာလဲဆိုတဲ့ခါကျတော့သူက easy to use ပေါ့เนาะသူ့ကိုသုံးရတာအရန်လွယ်တယ်အထိပ္ပယ်ကသုံးရတာလွယ်တာနဲ့တပြိုင်တည်းလည်းသူ့မှာအထိပ္ပယ်က configuration လုပ်ရတာသူ့မှာကန့်သက်ချက်တွေရှိတယ် performance ကအပြည့်အဝရဖို့မလွယ်နောက်တစ်ခုကတစ်ခုခု feature အသစ်တစ်ခုခုထည့်မယ်ဆိုရင်အစအနေပြန်ပြီး recombine လုပ်အောင်เนาะဒါသူ့ရဲ့အားနည်းချက်ပေါ့เนาะတိုးတော့ Beru ကိုဒီသင်ခန်းစာမှာခြေခံအဆင့်လောက်ကျွန်တော်တို့သုံးလို့ရအောင်ထည့်ပြီးထားတယ်နောက်တစ်ခုကတော့ OpenWRT ပေါ့เนาะသူကတော့ networking key ဥမာဖြစ် router တို့လို့เนาะဒီ network device တွေအတွက်လိုအပ်တဲ့ firmware ကို operating system ကိုထုတ်ပေးနိုင်တဲ့ကောင်ပါသူကတော့ user တွေကိုဘယ်လိုပြောရမလဲဒီ router တို့ဒီ network device တွေကို upgrade လုပ်မယ်ဆိုလို့ရှိရင် package manager နဲ့เนาะလီလန်းကနေပြီးတော့ upgrade လုပ်လို့ရအောင် update လုပ်လို့ရအောင်ရည်ရွယ်ထားတဲ့ကောင်ပါအဲ့တော့ OpenWRT အကြောင်းတော့ဒီ course မှာအလင်းသင်ကျွန်တော်နည်းငယ်ထည့်ပေးနိုင်အောင်ကြိုးစားပါမယ်နောက်ဆုံးတစ်ခုကတော့ York2 project ပေါ့เนาะဒီကောင် York2 project ကတော့ဒီကောင်တော့steep learning curve ဖြစ်တယ်သူ့ကို learning လုပ်ရတာတော့နည်းနည်းကြာတယ်เนาะသူကလုံးဝ customize လုပ်နိုင်တဲ့ကောင်စိတ်ကြိုက်ပြင်ဆင်ပြီးတော့ Linux ခါနေနဲ့เนาะ application တွေကိုစိတ်ကြိုက်ပြင်ဆင်ပြီးတော့သူကအသုံးပြုလို့ရတယ်အဲကြောင့်ဒီကောင်ကတိတ်ကိုအစွမ်းထက်တယ်ပြီးတော့သူကLinux Foundation ကစပြီးတော့ founding လုပ်တာဒါကြောင့်သူဒီ community တိတ်အားကောင်းတယ်ကျန်တဲ့ Beru တို့ traditional Neeland တို့မှာ traditional Neeland တို့ထပ်ပို့ပြီးတော့
သူကအသုံးပြုရတာတတ်တာတယ်ဒါပေမဲ့ learning curve ကတော့ရှည်ကြတယ်ပို့ပြီးတော့ customize လုပ်လို့ရတယ်ကောင်ဒါပေမဲ့လည်းဒီ course မှာ ဘယ်လိုရောခါနေကိုယ်တိုင် combine လုပ်ပြီးသုံးပြတဲ့ traditional ways တွေလည်းထည့်ပြီးပါမယ်ဒါပေမဲ့ Yocto တော့အထူး focus လုပ်ပြီးတော့ software ကို integration လုပ်လို့ရတဲ့အထိကျွန်တော်တို့ထည့်ပေးပါမယ် Yocto မှာလုပ်ရမယ့် process တွေကတိတ်များလို့သူ့အတွက်လိုအပ်ချက်ကတော့အားနည်းချက်တွေကတော့ hard disk space အများကြီးယူပါလိမ့်မယ်เนาะ100 GB လောက်တော့ပို့ယူထားဖို့လိုအပ်မယ် combine လုပ်တဲ့အချိန် combine time ကလည်းတိတ်ကိုကြာနိုင်တယ် performance ကောင်းတဲ့ set တွေဆို9နိုင်6နိုင်လောက်ကြာပြီးတော့ archive set တွေဆိုရင်နိုင်ဝတ်တို့နေတစ်ပိုင်းတို့ကြာတာတွေလည်းရှိပါလိမ့်မယ်အဲ့တော့သူ့အတွက်ပြင်ဆင်ထားဖို့လိုတာကတော့ Ubuntu 20.04 ကိုကျွန်တော် host အနေနဲ့သုံးမယ်ပြီးတော့ hard disk space ကိုနေရာများများထားဖို့လိုမယ်တာပါပဲအဲ့တော့ Linux ကိုနောက်ခန်းဒီမှာစရင်လေ့လာကြအောင်